ဒီကဗျာလေးကိုရေးတဲ့ကဗျာဆရာကကလောင်နာမည်ဟိန်းလို့နာမည်ရပါတယ်တစ်လုံးနဲ့ပါဟိန်းအသက်အရွယ်က20ကျော်ဖြစ်ပါတယ်ပြင်ဦးလွင်သားတယောက်ဖြစ်ပါတယ်ကျွန်တော်နဲ့တော့တခါမှစုံစည်းမိသေးခြင်းမရှိပါဘူးဒါပေမဲ့ဒီကဗျာဆရာလေးကိုဝေဖန်ရင်းစာမျက်နှာကျွန်တော်ရဲ့ကိုယ်ပိုင်စာမျက်နှာတွေထက်ကနေပြီးတော့ချီးကျူးတဲ့စကားတွေဝေဖန်ထောက်ပြတဲ့စကားတွေနဲ့အတိမတ်ပြုမှုကိုတော့ကျွန်တော်ဆောင်ရွက်ခဲ့ပြီးပါပြီလူချင်းကတော့ကဗျာဆရာချင်းကတော့အချိန်မှမဆုံးခဲ့သေးပါဘူးဘောကြောင်ဆန်းနဲ့ပတ်သက်လို့တမိုင်းတစ်ဆောင်လုံးမှာဖြစ်ခဲ့တဲ့အကြောင်းအရာတွေကိုလူငယ်ကဗျာဆရာလေးဖြစ်တဲ့ဟိန်းကအသက်20အရွယ်လောက်ပဲရှိသေးတဲ့လူငယ်လေးတယောက်ကရေးဖွဲ့တဲ့ကဗျာတပုတ်ကျွန်တော်တို့ဘာကိုကြိုက်တာလဲဆိုရင်ကျွန်တော်တို့နိုင်ငံဟာတမိုင်းမဲတဲ့နိုင်ငံအဖြစ်ရောက်သွားတော့မလားလို့စိုးရိမ်မိတဲ့အချိန်မှာအသက်20အရွယ်လူငယ်လေးတယောက်ကဒီလိုကဗျာမျိုးကိုရေးသားလာတဲ့အတွက်ကျွန်တော်တို့အင်မတန်ပျော်ရွှင်ဝမ်းမြောက်တဲ့စိတ်နဲ့ဒီကဗျာကိုကျွန်တော်ကရွတ်ဆိုခြင်းချင်းဖြစ်ပါတယ်ကဗျာဆရာဟင်းကအသက်20အရွယ်ပဲရှိပေမဲ့နိုင်ငံရဲ့တမိုင်းကြောင်းကိုမမိမလျော့ကဗျာနုပညာနဲ့မှတ်တမ်းတင်နိုင်လောက်တဲ့အထိသူ့ရဲ့ချစ်ခင်မှုမျက်နှာမှုတာမှုထားမှုကိုတွေ့ရတဲ့အတွက်အော်ကလေးတွေအားလုံးဟာတို့ထင်ထားသလိုမဟုတ်ပါဘူးတိုင်းပြည်နဲ့နိုင်ငံကိုချစ်တဲ့အာဇာနည်သူရဲကောင်းတွေကိုချစ်တဲ့သူတွေလည်းရှိသေးတာပဲဆိုပြီးတော့ကျွန်တော်တို့စိတ်ဖြေရရပါတယ်ဒီကဗျာလေးကိုကျွန်တော်ရွတ်ဆိုပြပါစီဘိုးကျောင်းဆိုင်ရဲ့မွေးဖွားခြင်းကနေစပြီးတော့ကြာဆုံးခဲ့တဲ့အချိန်ထိကြားရကဖြစ်ရတွေကိုကဗျာနုပညာနဲ့ဖွဲ့စည်းတည်ဆောက်ထားတဲ့ကဗျာတပုတ်လေးဖြစ်ပါတယ်ကဗျာရဲ့ကောင်းစဉ်ကနတ်မောက်မင်းဘာမှထပ်မလုံးနဲ့နတ်မောက်တဲ့မင်းဘာမှထပ်မလုံးနဲ့နတ်မောက်မင်းဘာမှထပ်မလုံးနဲ့ထိန်လင်းကိုငါတို့စီပေးပြီးကြတဲ့ကစေကဘာသာလောက်တာဝန်ချေပြီခင်ကြီးညယောက်ျားကိုတေချာကြည့်ထားသမီးကလေးခမဲပေးဖို့ရွှေကလေးတပဲတမှုတောင်အမေအိုစီလက်ဖြန့်တဲ့လူသားနိုင်ငံကောင်းဆောင်ငမွဲကိုညီစိတ်ပြတ်ချင်ပြက်တမိုင်းကစိတ်မပြတ်စင်နဲ့ဘူထွန်းလခမ ्यास ဆရာကိုကြည့်ပြောအောင်လမ်းဘေးမှာအကျော်ဝင်စားနေတာနှောင်းလူတွေသိရင်မျက်နာမထားတတ်အောင်ရှက်နေရှာအောင်မယ်ဆရာတော်ဦးတော်ပိတဒီတခါကြမ်းတမ်းမိလို့ဒီကလေးကိုမရိုက်ပါနဲ့ရရင်ရမရရင်ချဆိုတာတပည့်တော်တို့အတွက်ပါဖျားဥပဝင်ခမားညီအငယ်ဆုံးလေးကိုခွန့်လို့ပေးပါဗျာသူပြောခိုင်းတဲ့ရည်စားစကားပြောပေးလိုက်ပါဗျာစစ်သားကြီးအသည်ကစေယုံပေါ်မှာခြံခဲ့ရင်ကျွန်တော်တို့ပဲနစ်နာကြရမှာရဲဘော်ကျော်စင်ခမားကားမောင်းရင်တတိကိုငယ်ဒိတ်မှာကတ်မောင်းခမားတင်မောင်းလာတာကျွန်တော်တို့ရဲ့အတိတ်ကြီးကျွန်တော်တို့ရဲ့ပစ္စုပန်ကြီးကျွန်တော်တို့ရဲ့အနာဂတ်ကြီးဟဲ့လူပလေဒီယန်ရုပ်ရှင်ဝန်မန်နေဂျာသူ့ဟာသူငါမူတန်းကကြည့်ကြည့်တမတ်တန်းကကြည့်ကြည့်တွားမတားပါနဲ့ဗျဘဝမှာအပန်းဖြေစရာလက်တစ်ဖက်မပြည့်တဲ့သူစိတ်လွတ်ကိုလွတ်ခံစားပါစေဗျာဘုံမူကြီးဆူစကီတွေ့တယ်မဟုတ်လားခမားကိုလက်ဆွဲနှုတ်ဆက်ရင်းခမားကိုတိုက်သိရင်တိုက်ရမှာပဲလို့ပြောခဲ့တဲ့အညာသားလေးကိုလေအဲ့ဒါလိုတတိအဲ့ဒါလိုစကားကိုတေချာမှတ်ထားနှောင်းမြမာတို့တဲမှာအတ္တီလို့ပြောရတာတကောင်မှမရှိဘူးအမွိုင်းမင်းမျိုးကိုသူနင်းလိုက်တော့တော့မသွားဘူးလားအာရှတိုက်ရဲ့ကျဲတလုံးကိုနှစ်လလောက်ထမ်းထားလိုက်ရတာအခုထိမင်းဂုံယူမဆုံးဘူးမဟုတ်လားဦးစောခမားကိုမိထားပါမယ်ခွင့်လွန်လို့တော့မရသေးဘူးဒါပေမဲ့မပူပါနဲ့ဒီနေ့ခင်မှာလဲခမားလိုလူတွေအများကြီးပါမစ္စတာနေလူခမားသူ့ကိုလောင်းကုတ်ကြီးပေးလိုက်တာကျေးဇူးတင်တယ်ဗျာအခုကျွန်တော်တို့မှာအဲ့ဓာကြီးခြုံပြီးနှွေးနေရတာဗျပကိုးဆောင်ခမားအခန်းတွဲကကြဘိုးတွေကိုမောင်းမထုတ်လိုက်ပါနဲ့စောက်ပုံကြီးကိုရှင်းမပစ်လိုက်ပါနဲ့မခောက်ရသေးတဲ့အဝတ်တွေတန်းပေါ်မချိတ်လိုက်ပါနဲ့သူစိန်နဲ့မနေခဲ့လို့ကျွန်တော်တို့စိန်နဲ့နေနေရတာမဟုတ်လားညိုညိုစိန်ညစ်တဲ့တလုံးမင်းသမီးလှုပ်ရှားလာတာအနေနဲ့အရရက်ရွှေဘူညာချမ်းကလို့တရေကောင်းမျိုးတွေ့ခဲ့ဘူးလားတွေ့
对不开也拉，就嘛干嘛把那边的，每个里站面来说几站面你让，这等着偏偏他多也么好啦。啥子叫复刻？都看那印尼一级别多哦，放点我水路来打，马上我把你，当然那奶奶得给了咯。真老路那龙岛瑞谷，啊，库提都个水路里头，有天命，多么好，这公大呀！十七枚数的，啊，七的千沙，十七十的的千里呗，都个加钱的数，地北来吧呀！那龙岛么是咱们好吧？呜，那龙岛是龙路吧？就不离好，这都表比水的公偏南北来么差吧呢？看面个面蛋，面是外人。来表妹了吧？谁把我来了？谁没跟我骗呢？没有扛上几个，都没个拉上嘛。带队、加队，那么破路，谁收买路上啦？我一到达杨记，收到，又打上阿彪呢？彪呢？打开了嘞。别来问起乌面，看面，妈嘞！都勇敢些个，打谁个？都把彪彪背个，他个呀嘛？啊，哭了，在哪路嘛？表哥，没洗澡不？我叫嘛，都没个拉上嘛，水就断打了。虽然有润皮来着，谁没搞我们皮板那边？都阿被门槛等有个嘞，别伢都在嘛。挨得路阿不杀他瑞，阿帮不皮。没有，我那水果真没差了。那俺一老家个出现，抢三枚，啥子没收的都，几张十东刀，十多币。一路没公昂，阿苦，这条路几年加压比，隔壁谁啊？很皮吧嘞，隔壁。第二口的哈，另外隔壁啥嘞？很一对，但那谁有呢？单毕业都要讲的不嘛？没有看啥嘞？这条人家嘞很一对，两口单位一路就那个看啥吧。